အားလုံးမင်္ဂလာပါရှင်မိုင်းစတိုင်မြန်မာရဲ့စီရီတို့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့မြန်မာပြည်သက်တွေတဲတဲလောက်ချစ်ကြတဲ့တောင်ကိုရီးယားမင်းသားချောဝူတိုခွန်နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးသွားမှာဖြစ်ပါတယ်အခုနောက်ပိုင်းမှာအရန်ကိုနာမည်ရလာပြီးတော့ပြည်သက်တွေရဲ့တဲတဲဆွဲအပေးမှုကိုခံနေရသူတွေဖြစ်ပါတယ်နော် လက်ရှိပြသနေတဲ့ဒီခင်းအင်တာနက်မော်နာဆလံတွင်ထဲမှာနှစ်ခုခွဲသေးအောင်ထားပြီးတော့မတူညီတဲ့သရုပ်ဆောင်ချက်တွေနဲ့အတူပြည်သက်တွေရဲ့အသေးကိုထပ်မံသိမ်းပိုက်လာသူတွေဖြစ်ပါတယ်ဝူတိုဖန်ကိုထောင်ကိုရာ96နှစ်ခုနှစ်ဇွန်လ7ရက်နေ့ကတောင်ကိုရီးယားနိုင်ငံအန်ယန်မြို့မှာမွေးဖွားခဲ့တာဖြစ်ပါတယ်အယံမြင့်ကတော့တရမရှစ်မီတာရှိပါတယ် သွေးမျိုးစားကတော့ဘီဖြစ်ပြီးတော့ရာသီခွင်ကတော့ကင်ဆာကရက်ကက်ရာသီခွင်ဖြစ်ပါတယ်2019ခုနှစ်ကပွဲဦးထွက်ခဲ့တာဆိုတော့အခုဆိုလို့ရှိရင်တော့အနုပညာလောကထဲကိုရောက်လာတာ9နှစ်ရှိပါပြီနော် KIS အေဂျင်စီနဲ့အလုပ်တွဲလုပ်နေပြီးတော့ဇလန်တွဲတွေကြော်ညာတွေနဲ့အနုပညာလှူရှာမှုတွေလုပ်နေတာဖြစ်ပါတယ် ထိကကံပုံစံနဲ့လည်းပြည်သက်တွေသဘောကျသလို smart ဖြစ်တဲ့ပုံစံချစ်စရာကောင်းတဲ့ပုံစံနဲ့လည်းသဘောကျကြပါတယ်ဝူတိုဟန်ကို save me mat.tempest စတဲ့ဇလန်တွဲတွေနဲ့လူသိများသလိုလက်ရှိထုတ်လွှင့်ပြသနေတဲ့ဒီခင်းအင်တာနက်မော်နာဇလန်တွဲနဲ့လည်းလူသိများပါတယ် တန်ကုတ်တက္ကသိုလ်မှာတရုတ်ဆောင်တဲ့ရုပ်ရှင်မီဒီယာအထူးပြုလေ့လာခဲ့တာဖြစ်ပါတယ် စကားပြောရလွယ်ကူပြီးတော့တတောင်းတတာရှိတဲ့အမျိုးသမီးမျိုးကိုသဘောကျပါတယ်တဲ့သူကိုရင်မောပျော်ရွှင်စေတဲ့သူမျိုးကိုလည်းသဘောကျတယ်လို့ဆိုပါတယ်အသက်ရွယ်ကတော့အရေးမကြီးပေမဲ့သူထက်အသက်ကြီးတဲ့မမနဲ့တော့မတိတ်ဘူးလို့ဆိုပါတယ်ဒါပေမဲ့မမတွေဆိုလည်းအဆင်ပြေတယ်လို့အင်တာဗျူးတစ်ခုမှာပြောခဲ့ဘူးပါတယ်နော် နောက်လာမယ့်စီရီတို့အကြောင်းအစီအစဉ်မှာဆိုလို့ရှင်လေတခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်ကျေးဇူးတင်ပါတယ်ရှင်